အဲ့တော့ဆရာတို့ကနေပြီးတော့စာရိုက်ဖို့တွေ့ဆရာတို့နေပြီးတော့စာရွက်တွေ့အစ်စ်ဒေါင်းလာပြီနောက်တစ်ခါကျတော့ဆရာတို့ဒီလိုချင်တဲ့ဇုံးကိုလည်းဆရာတို့ချဲ့ပြီးပြီပေါ့နော်ဆိုလို့ရှိရင်ဆရာတို့စာစာရိုက်လို့ရတယ်အဲ့တော့စာစာမရခင်ဆရာတို့ကနေပြီးတော့ဆရာတို့ဘာလုပ်ရမလဲဆိုတော့ဆရာတို့ကနေပြီးတော့ tools လေးတွေရွေးရတယ်ဒီ page make maker မှာကျတော့သူကနေပြီးတော့စာပြင်ဆရာတို့ပုံလေးတွေလည်းဆရာတို့ကနေပြီးတော့အကြံပေါ်ပုံကျမ်းလေးတွေလည်းဆွဲလို့ရတယ်ဆိုတော့ဆရာတို့ဒီဖက်မှာ tool box မှာဆရာတို့ယူရအောင်အဲ့တော့စာရိုက်မယ်ဆိုရင်ဆရာတို့ဘာသွားယူရမလဲ test tool လို့ခေါ်တဲ့ဒီတီပုံကန်လေးကိုဆရာတို့ယူရအောင်ဟုတ်နော်အဲ့တော့ဆရာတို့သူ့ကို clean နေလိုက်အခုဆိုရင်ဆရာတို့ကပန်တူးလေးကိုယူထားတဲ့အတွက် lab ပုံလေးဖြစ်နေအဲ့တော့ဆရာ test tool ယူလိုက်ရင်ဆရာတို့ cursor ဒီစာရိုက်တဲ့ test cursor ဖြစ်သွားအဲ့တော့ဆရာတို့ select tool လို့ခေါ်တဲ့မြားလေးကိုနှိပ်လိုက်မယ်ဆိုဆရာတို့မြားပုံလေးဖြစ်သွားအခုကဆရာစာရိုက်ကြမှာမလို့ဆရာ test tool လေးကိုယူလိုက်ဒါဆိုဆရာရိုက်ဖို့အတွက်ဆရာတို့ဘာလဲလုပ်လဲဆိုတော့ desk cursor လေးတစ်ခုဆရာတို့ရတာအဲ့တော့ဒါမဲ့ဘယ်နေရာမှာစာရိုက်မလဲဆိုတော့ဆရာတို့ဒီမှာ screen ပေါ်မှာ click နှိပ်ပြရနှိပ်ပြရမယ်ဆိုတော့ဆရာတို့အခုဒီမြင်နေရတဲ့စာရွက်မှာဒီမြင်းလေးတွေအပြာရောင်ဆရာတို့နဲ့ဒီပန်းရောင်လေးနဲ့မြင်းလေးတွေဒါ margin line လေးအဲ့တော့ဒါရဲ့စာရွက်တွေ့ရပုံအဲ့တော့ဒီဘက်မှာဒါလွတ်နေတဲ့နေရာဒီဘာလဲဆွဲကြကြတော့ဒါ left margin ဒီ bottom top margin ဒီဘက်က right margin ပေါ့ဟုတ်အဲ့တော့ဆရာတို့စာရိုက်မယ့်နေရာမှာဆရာတို့ click နှိပ်လိုက်ပါ။စာရိုက်မယ့်နေရာမှာ click နှိပ်တဲ့ခါကျတော့ဒီ margin ကကတ်ရိုက်မှဖြစ်တဲ့အတွက်ဆရာတို့ margin ကိုကတ်ပြီးနှိပ်ဆရာမလို့။သူကဆရာတို့ဒီစာရိုက်ကြိုက်တဲ့နေရာနေပြီးတော့ကိုနှိပ်လိုက်။ကိုကချိန်ရမှာဆိုအပေါ်အောက်ပဲချိန်ရမှာ။အ click နှိပ်လိုက်လို့ရှိရင် cursor ဒီသူ့ဘက်သူ margin ကတ်သွားတယ်။အဲ့တော့ဆရာ click နှိပ်လိုက်။ဒါဆိုဆရာတို့ margin ကိုအခုကတ်သွားတဲ့ပုံမြင်နေရတယ်။ဒါ text cursor လေးဆရာတို့မိတ်တုံနဲ့မြင်နေရ။အဲ့ဆရာတို့ရိုက်လိုက်တဲ့ဆရာဒီဆရာတို့အဲ့နေရာမှာပေါ်မှာ။ဒါမဲ့ဆရာတို့စာရိုက်မယ်ဆိုရင်ဆရာတို့ကနေပြီးတော့ဘာလုပ်ရမလဲဆိုတော့ကိုယ်ကစာလုံးကဘယ်စာလုံးပုံစံနဲ့ရိုက်မလဲဆိုတာယူရမယ်။တနည်းအားဖြင့် font ယူရမယ်နော်။မြန်မာစာရိုက်မယ်ဆိုရင်ဆရာတို့မြန်မာစာ font ပေါ့။အင်္ဂလိပ်စာရိုက်မယ်ဆိုရင်အင်္ဂလိပ်စာ font ပေါ့။ဆိုတော့ font ယူရတဲ့အခါဆရာတို့ကနေပြီးတော့ယူပုံယူရင်းအနေနဲ့ဆရာတို့ကနေပြီးတော့ပုံစံ3မျိုးနဲ့ယူလို့ရတယ်။ပထမတစ်ခုကဆရာတို့ဒီ menu bar လေးကိုတုံးတယ်။ menu bar လေးမှာဆရာတို့ဘာရှိလဲဆိုတော့ကျတော့ဒီမှာ type ဆိုတာရှိတယ်ဆရာ။ typing type ။အဲ type ကို click နှိပ်ပြီးတော့ဆရာတို့ဒီမှာ font ဆိုတာရှိတယ်။အဲ font ထဲမှာဆရာတို့လိုချင်တဲ့ font သွားရှာလို့ရတယ်။အခုဆိုရင်ဒီ font เนี่ยအကုန်မဟုတ်သေးဘူးဆရာတို့။အမရှိသေးတယ်ဆိုလို့ရှင်ကျတော့ဒီအောက်ကိုသွားပြီးတော့နှိပ်ကြည့်လို့ရတယ်။အမဒီမှာဆရာတို့ move ဆိုတာလေးကိုထောက်လိုက်ရင်နောက်တစ်ထပ်ပေါ်လာ font ။အမထပ် move ဆိုပြီးထပ်နှိပ်လိုက်ရင်ဆရာတို့ထပ်ပေါ်လာ။ရှိသမျှ font တွေကိုဆရာတို့ဒီလို move move နဲ့ဆရာတို့နှိပ်ပြီးတော့ဆရာတို့ထောက်ပြီးတော့ဆရာတို့သွားလိုက်လို့ရတယ်။ဒါမှမဟုတ်အဲ့ဒါကဆရာတို့ကယူရတာအရင်မျက်စိရှုပ်တဲ့အတွက်ဆရာတို့အဲ့ဒီမှာသွားမရေးတော့ဟုတ်နော်။အဲ့တော့ဆရာတို့ဘာယူရလဲဆိုတော့ကျတော့ဒုတိယတစ်ခုနေရာတွေကျတော့ခါကျတော့ type ထဲမှာပဲဆရာတို့ character ဆိုတာရှိတယ်။ character ကိုခေါ်မယ်ဆိုရင်ဆရာတို့ keyboard က control D နှိပ်လိုက်ရတယ်။နော်အဲ့တော့ character လေးကိုဆရာတို့နှိပ်လိုက် control d နှိပ်လိုက်လဲဒီ box လေးတက်လာအဲ့ဒီမှာဆရာတို့ font ဆိုတဲ့ဟာလေးတွေ့အဲ့တော့ဒီနေရာမှာဆရာတို့ရိုက်ချင်တဲ့ font ကိုဆရာတို့ click နှိပ်ပြီးဆရာတို့ပြောင်းရအောင်နော်ဟုတ်ပြီဆရာတို့ဒီကမပြောင်းချင်ရင်ရောဆရာတို့ cancel ဆိုပြီးဆရာပြန်ထွက်လိုက်နော်ဒီအောက်မှာရှိတဲ့ control palette ကနေဆရာတို့ပြောင်းလိုက်ရ control palette လေးမှာဆိုလို့ရှိရင်ဆရာတို့ဒီမှာဘာတွေ့ရလဲဆိုတော့ဟုတ် tiny room လို့ပေါ်နေဘေးနားလေးကမြားလေးကိုနှိပ်လိုက်အဲ့ဒီမှာဆရာတို့ font ရွေးလို့ရနော်ဒီဘားလေးကိုဆရာတို့ switch ပြီးရောဆရာတို့လိုချင်တဲ့ font ကိုလိုက်ရှာလို့ရနော်ဆိုတော့ဒီမှာတော့ font ယူရတဲ့နေရာမှာတော့ဆရာတို့ကနေပြီးတော့အကောင်းဆုံးကတော့ဒီ control t နှိပ်ပြီးတော့ဆရာတို့ကနေပြီးတော့ character ကနေပြီးတော့ယူရတာအကောင်းဆုံးပဲဒါရှင်းရှင်းလင်းလင်းမြင်ရဒီကောင်ကျတော့လည်း screen ကျင်းတာပေါ့အဲ့တော့ဆရာ character ကနေယူလိုက် control t ပေါ့ဆရာတို့နော်အဲ့တော့ဆရာတို့ကနေပြီးတော့ဒီမှာ font ယူရမယ်ဆိုတော့ဟုတ်ပြီဆရာတို့အင်္ဂလိပ်စာရေးရေးမယ်ဆရာတို့ကအင်္ဂလိပ်စာကိုမြန်မာစာကိုရိုက်မယ်ဆိုပါဆိုအဲ့လိုဆိုအင်္ဂလိပ်စာရိုက်ဖို့အတွက်ဆရာတို့ကနေပြီးတော့အင်္ဂလိပ် font ယူရမယ်မြန်မာစာရိုက်ဖို့လို့မြန်မာ font ယူရဒီနေရာမှာတခုဆရာတို့သတိထားမှာဆရာတို့ဒီ Microsoft Word နဲ့မတူတာဒီ page maker မှာလीဆရာတို့နေ Zoji တို့မြန်မာ3တို့စားတဲ့ Unicode font တွေဆရာတို့သုံးလို့မရအောင်သုံးလို့မရတဲ့အတွက်ဆရာတို့ကနေပြီးတော့ဒီ PostScript နဲ့ TrueType font မျိုးစားတွေပဲသုံးလို့ရတယ်အဲ့ဒီခါကျတော့ဆရာတို့ PostScript နဲ့ TrueType font တွေပဲသုံးလို့ရတယ်ဆိုတော့ဆရာတို့နေမြန်မာစာရိုက်မယ်ဆိုရင်ဆရာတို့မြန်မာစာတစ်မျိုးပဲရိုက်လို့ရတယ် font ပဲရွေးလို့ရမှာအင်္ဂလိပ်စာရိုက်မယ်ဆိုလည်းအင်္ဂလိပ်စာတစ်မျိုးပဲရိုက်လို့ရတယ် font ပဲရွေးလို့ရမှာမြန်မာ3တို့ဆရာတို့ Zoji တို့လို့ဒါကလည်း font တစ်ခုတည်းနဲ့ဆရာတို့အင်္ဂလိပ်စာနဲ့မြန်မာစာကိုရိုက်လို့မရအောင်အဲ့တော့ဆရာတို့ဘယ် font သုံးမလဲအဲ့တော့ဆရာတို့ရုံးစာတွေအနေနဲ့သုံးမယ်ဆိုရင်တော့ standard font အနေနဲ့ဆိုရင်ဆရာတို့အင်္ဂလိပ်စာဆိုရင်ဆရာတို့ဒီ Times New Roman ဆိုတာလေးဆရာတို့သုံးနော်အင်္ဂလိပ်စာဆရာတို့ဒီမှာဆိုအခု Times New Roman ပဲဆရာဟောမြန်မာစာဆိုရင်ရောဆရာတို့မြန်မာစာဆိုရင်ဆရာတို့ Win Researcher ဆိုတဲ့ font လေးသုံး Win Researcher နော်ဒါမြန်မာစာအနေနဲ့သုံးအဲ့တော့ဆရာတို့ကနေမြန်မာစာရိုက်မယ်ဆိုရင်ဆရာတို့ Times New Win Researcher ယူရမယ်အင်္ဂလိပ်စာရိုက်မယ်ဆိုရင် Times New Roman လို့ယူလိုက်မယ်နော်ဟုတ်ပြီဆရာတို့က font ယူရတာတော့ဟုတ်ပြီဆရာတို့စာလုံးကဆရာတို့နေပြောအကြီးသေးရှိသေးတယ်ဆိုတော့ဆရာ font size လဲဆရာတို့ယူရမှာအဲ့တော့ဆရာတို့အောက်မှာ size ဆိုတော့တခါလဲတွေ့ရအောင်အဲ့တော့ size ကိုဆရာတို့ဘယ်လောက်ထားမလဲအဲ့တော့ဆရာတို့ကမြန်မာစာဆိုရင်တော့ဆရာတို့ကနေပြီးတော့ standard အနေနဲ့ဆရာတို့16မှာထားတယ်ဆိုတော့ဒီ16ကဒီ list ထဲမှာမပေါအောင်မပါလဲဆရာတို့ပြဿနာမရှိဘူးဆရာတို့ဘာသာရိုက်ထည့်လိုက်လို့ရတယ်16လို့ရ keyboard ကနေပြီးတော့ဆရာတို့16လို့ရိုက်လိုက်လို့ရဒါဆိုရင်ဆရာတို့မြန်မာစာဆိုရင်ဆရာတို့ win researcher စာလုံး size 16ပေါ့နော်
နောက်တစ်ခုဆရာတို့ကအင်္ဂလိပ်စာဆိုရင်ရောအင်္ဂလိပ်စာဆိုရင်ဆရာတို့ကဒိုင်းနူရိုမန်ဝင်ပေးမယ်ညမှာဆရာတို့ဒိုင်းနူရိုမန်ဒိုင်းနူရိုမန်ဖြစ်မယ်စာလုံးဆိုက်ကဆရာတို့14ဖြစ်မယ်အင်္ဂလိပ်စာကတော့ဆရာတို့14ဦးတော့အဲကြောင့်ဆရာတို့မြန်မာစာဆိုရင်ဝင်းရီဆာချာစာလုံးဆိုက်16အင်္ဂလိပ်စာဆိုရင်ဒိုင်းနူရိုမန်စာလုံးဆိုက်14ဦးဆရာတို့သုံးပါပေါ့အဲ့တော့ဖုန်းနဲ့ရွေးတဲ့အခါဆရာတို့ကနေပြီးတော့ဒီညမှာပေါ့ဆရာတို့ကနေအလွယ်တကူဆရာတို့ကနေပြီးတော့ရှာကျင်တယ်ဆိုလို့ရှိရင်ဆရာတို့ကဝင်းရီဆာချာဆိုရင်ဆရာတို့ကဝင်းဆာချာမှာနှစ်မျိုးရှိတယ် true dye နဲ့ post quiz ဆိုလို့ရှေ့မှာဆရာတို့ဒီလို dash လေးတွေပါတာရှိတယ်နောက်တစ်ခါကြာလို့ရှိရင်ဆရာတို့နေ UU dash နဲ့မှာပါတဲ့ကောင်ရှိတယ်အဲ့တော့ဆရာတို့နေပြီးတော့ dash လေးပါဆို dash လေးဟိုဆရာတို့ကနေ screen ကနေ key ကနေနှိပ်လိုက်တယ်အလွယ်တကူရောက်တော့အခုဆရာ dye new roman ရွေးကျင်တယ်ဆို t လို့နှိပ်လိုက်တာ ਨੇ t နဲ့စတာတွေသူရောက်သွားအဲ့လိုဆိုဆရာတို့ရှာရတာပို့ပြီးတော့လွယ်သွားတာပေါ့ဒါဆိုလို့ရှိရင်တော့ဆရာတို့စာရိုက်ဖို့ဆိုရင်အဆင်သင့်ဖြစ်သွားပြီလို့ပြောလို့ရအခုဆရာ dye new roman စာလုံးဆိုင်14ရွေးလိုက်ပါ okay ဒါဆိုရိုက်ကြည့်အောင်ဆရာဒါဆိုဆရာတို့စာရိုက်ဖို့အတွက် ready ဖြစ်သွားပြီစာရိုက်လို့လည်းရသွားပြီ